ရှာဘယ်လိုတော့ကိုကကျွန်တော်ဟိုကသွားအောင်မယ်ဟိုမှာကိုတညင်းနဲ့လဲချိန်သွားအောင်ပါဟိုမှာချိန်လာလေမင်းကြီးဟောပါလာလို့ပြတယ်ဘုရားလွယ်ကဲအခုတော့ရောကိုကလားလေးနဲ့ကိုအောင်လည်းမာတော်တင်ကလေးလေးနဲ့စာပင်အိုးပင်အနှိုက်အိုးပင်မှာအလဲစီနောက်ကြိုက်ချိန်တော့ဘာသူလားတွဲပါဒီတွဲရတော့ချိန်တော့ကြီးစားတွဲပြီပါကိုကလားလေးနဲ့ကိုအောင်လည်းမာတော်တင်ကလေးလေးစာပင်အနှိုက်အိုးပင်လဲစီနောက်လဲစီနောက်စီစာပင်အိုးပင်ဝေးရရအခုကိုညီရဝေးရရကိုညီကြီးတောင်းမလားဒီရပေးရမယ်ကိုညီကိုညီချုံးနေရဟမ်ပေးခဲ့ရမယ်ဟမ်ဟမ်အေးလီဒီဝဲအေးအေးအေးဟုတ်ပေးလိုက်မယ်လေဒီဝဲလွှင့်နော်နောက်ပေးခဲ့လိုက်ကဲကိုကလားလေးနဲ့ကိုအောင်လည်းပါတူတူစားပဲအိုးပဲဟုတ်ပါတယ်ဗျာအဖိုးတွေနဲ့မြေးတွေနဲ့ပဲဟုတ်ပါတယ်တက်လူတွေကြားလူတွေပြန်ခံကစားပေးတာသူတို့အတက်ရွယ်နဲ့ဒီအတက်ရွယ်နဲ့ကစားပေးတာပဲရှိကျူးပါလေဗျာဟုတ်ပါတယ်ဗျာဆက်မယ်ဆက်ကောဘာမဆက်ကောင်ရင်းမင်းကောင်းနေလေကဲ39000ပါဗျာ39000ဒီသွဲမှာပါ39000ပါလေဒီရဲ့ဟောအလေကြီးရတော့နော်အိုပန်းပွဲကြည့်နေတာဟုတ်ပါတယ်အိုပန်းပွဲကကိုလားလေးနဲ့ကိုအောင်တို့တချိန်တော့ဘာသူလားတွဲနေပေါ့နော်အခုကတော့သူကအသက်တည်းရလာတော့ဝမ်းလက်ပါဝမ်းလက်တော်တဲ့ကလေးလေးဝမ်းကိုအောင်တို့လက်ကိုလားလေးကိုအောင်တို့လက်ပါဗျာပွဲအခုမှစတာပဲဗျအောက်အောက်တော်တော်ဝေးပါလေဗျာကဲတမတ်ရဝိုင်းကိုကလားလေးရဲ့ရှစ်တူလန်းကြတမတ်ရဝိုင်းကိုကလားလေးစားပြကြ1 off ပါဗျာကဲမောင်ရေမောင်ရေတန်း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 ဟောဒါအခုမှပထမပွဲပါဗျာကောင်းတယ်ကွာကိုကလားလေးရဲ့ကစားအားကောင်းတယ်ဗျာသူကတက်ကြီးပြီမဲ့ပြည့်စည်တက်ကြီးပြီမဲ့မပြည့်စည်သေးတဲ့2ယောက်ပါဗျာဟိုဘက်ကတက်လူမျိုးကိုပြန်ခံကစားပေးတာဗျာအာကောင်းနေဟေးကိုလားလေးအစဲထောင်းနဲ့အထောင်းနဲ့ကောင်းနေဟေးဘူးလာပါဗျာကတ်ချက်ကြည့်ပါရဒူးလာပါဗျာဟာကလေးလေးနှစ်ထပ်တွေပုတ်တယ်ဗျာဟေးဟာချေလို့ရပါလေဗျာဘဝကတူတာဟုတ်ကဲ့ရပါလေဗျာရပါတယ်ဘယ်လောက်ချေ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 တော့ရေကိုချေလို့ရလာရပါတယ်ဗျာအခုဆိုရင်တော့2 off ဖြစ်သွားပါပြီဗျာချေပြီးတဲ့အတွက်ကျေးဇူးပါဗျာနော်မရှိအောင်ပါနဲ့ဆက်ထားတယ်နောက်ထပ်ထပ်သေးတယ်နောက်တော့ဘယ်မှနိုင်မသိနေတာတော်တဲ့စားပဲပေါက်တယ်ဟိအလေလေးလာတယ်ဗျာလေလေးလာတာများတတိတူးပါဗျာဟာကောင်းတယ်ဟိတော်တဲ့စားပဲ
ဘယ်သူကခေါင်းနဲ့တည်းဒီကောင်ကခေါင်းနဲ့ထောက်ဖမ်းမှာခေါင်းနဲ့ထောက်ဖမ်းပေါ့ခေါင်းနဲ့ထောက်ဖမ်းတော်ရမှာပေါ့ပြုတ်ပြန်ကောင်းလေးပဲလေစားပစ်တွေကပေါက်တယ်အေးခော့ဒီတော့ပေါက်တယ်အဲ့ဒါချက်လဲတာဟုတ်ဟာဟိုင်ဖိုက်ဒူးဖြစ်သွားပါပြီဗျာတော်စင်ကလေးလေးရဲ့ဖိုက်ဒီဘက်ကတူးပါဗျာကောင်းနေဟီကောင်းနေကောင်းနေနေအောင်လုံးကောင်းပါလေဗျာ25ပါကြီးရတာစင်ပြေလာဗျာရိုက်ကွင်းဟောအခလီလီဖောင်းနေဟာအဲ့ဒါဟောဟမ်ဟော25ပါ52ပါကြီးရတာစင်ပြေလာဗျာပြေးတက်ကြီး25ပါ25ပါဗျ52ပါแชร์လို့ရပြီเนาะကိုမကြီးဟုတ်ကဲ့ပါဗျာကိုလွှမ်းမှုရေးကျေးဇူးပါဗျ52ပါအဲ့လိုထောက်ခံမပေါ့ဘူးဟာဟာແນ່ນາມາແລ້ວສາຄູສານີອອງອີດລາມິວາພະຍິນນອງກະລັດພະຍິນນອງກະລັດມາບາເຮົາໄປເຮົາໄປເຮົາກະດາ7 2ຍັງຫຍັງ7 2ຊ້ອງດີແຮົາແກ່ຊ້ອງແຕ່ໄປແມ່ເບຍကောင်းနေကွာကောင်းသေးတယ်ဟေးကောင်းနေကောင်းနေဗျ 72 ပါဗျာဒီဘက်ကဘရော်တပေါက်နှိမ့်နေတာစိုးနေတယ်ဗ72ပါဗျာ72ပါကြီးများတယ်ဗျာเนาะဒီဘွဲ့ဖိုင်โอเคကျွန်တော်နာမည်ကတော့သဘောမန်း5ပါဗျာဟုတ်ကဲ့ကြီးအေးညာကုန်ပြီထို့ကိုရေးရင်းထို့37ပါဗျာ37ကိုကလားလေး37ပါတော်တင်ကလေးလေးက7ပါဗျာ37ကြီးများတယ်ဗျာဒီဘွဲ့ဟိုအစောအပွဲတောင်ကြီးများတယ်ဗျာကောင်းနေကွာကောင်းနေကောင်းနေဟိ37ပါโอเคကျေးဇူးတင်ပါတယ်ကိုသိန်းဆိုရေးတိုင်းခီးပါအာတဲ့ကိုကိုကလားလေးရဲ့အလေကြီးစားပဲပါလူထိုးလို့ရှင်မပေါ့ပြဘူးကိုကလားလေးပွားထိုးတယ်နော်ကိုစူးနေရင်ဘက်ကဘရော်တပေါက်အောက်တယ်ဗျာအောက်တယ်ဗျာဟုတ်ပါတယ်ဗျာသူတို့တက်ရွယ်နဲ့ဒီလောက်သူနေဝင်းအောင်ခံကစားပြီးတဲ့ခြေသူကောင်းနေခဏခီးကြည့်တော့ကောင်းတာဗျာခြေသူပါကိုမိုးတိမ်မလားကော့အဲ့လိုဒါထောက်ဝံကိုကြီးမပေါ့ဘူးအေးတော်တဲ့ဘသက်ထဲပြစ်ထဲနေပြီဗျာဒီဘွဲ့အစောကကြီးတယ်တော့များတယ်ဗျအထင်မှတ်လို့အိတ်စစ်ပါဒလာပါဗျဒလာမြို့ဘရင်တော်ကလပ်ပါပန်းမြက်၅ပြီနှစ်ထဲဗျ၅ပြီနှစ်ထဲပါအဲ့တူးမိုးပါဗျာတော်တင်ကလေးလေးရဲ့အိတ်ပါဘောကစစ်ပါဗျာ
နှစ်ဖက်အဖွင့်နေပါဒီနေ့တော်တယ်နုဘုံဘုံကြီးကောင်းနေတယ်ဗျတော်တယ်လေးလေးကြီးများတယ်ဗျဒီဘွေအဘွေအဟောင်းမှလန်ထွက်သွားတယ်ကြီးများတယ်ဗျအစောဘွေတော်များကြီးဒီဘွေနော်ဒီလောင်ကျွန်တော်တို့လည်းကိုကလားလေးတို့ဘက်ကထည့်ပေးရပါလေဟုတ်ကဲ့ပါကိုထမြတ်ရပါလေဗျအဲ့ဆက်ပြီးတာပဲခုလာပိတ်လို့ဟမ်ပြောတယ်ပြောတယ်တော်တဲ့စားဘက်ကလည်းကောင်းတယ်ဗျာတော်တဲ့စားဘက်ကတကယ်ကောင်းတာဗျနှစ်ယောက်သေးကိုပေါက်သွားတယ်တော်တဲ့စားဘက်နဲ့တော်တဲ့ကလေးလေးဝင်ွေဒီနေ့သိုးဗျဝင်ွေဒီကောင်းနေဒီဘွေကလည်းနိုင်မှုလားလားရှိနေတယ်ကျွန်တော်ကတော့ကိုလာလေးတို့ဘက်ကပဲထည့်ပြီးသားတယ်ဗျာအိတ်စစ်ပါတူးမိုးပါဗျာနော်တော်ပြန်ကလေးလေးအိတ်ကိုကလားလေးတို့ကတူးစစ်ပါပါလာမသားလေးပေါင်းနေဟိပေါင်းနေဗျာဘိုးရတော့နော်ဒီနေ့55သိန်းလာတယ်အဲ့လောက်တော့မရောက်ပြဘူးအဲ့နီးနီးပဲပေါ့ကွာကိုစားတော်တာငယ်အဲ့နီးနီးပဲဗျာပါလဲပေါ့တော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်က live လွှင့်တာကိုပတ်စံတဲ့ကိုအကုန်ကြခိုင်ဝါသနာပါလို့လွှင့်ပြီးနေအခုတို့ဝါသနာချင်းအတူတူကြည်ရရင်ကျေနပ်နေတာပါဗျာကျွန်တော်တို့ကစစ်အိတ်ပါပဲဟုတ်ကဲ့ကိုမျိုးရေကိုကျော်စင်ဟာဟုတ်ပါတယ်ကိုကလားလေးကဥမကတော့အိတ်စစ်ပါဗျဟာညံ့ညံ့လေးရောဝါဟုတ်ပါတယ်ဝေးပါတယ်ဗျတော်သက်စားပဲလေဝေးနေတယ်ဗျမင်္ဂလာပါကိုဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါမိုင်းမိခရောမချိရဲ့တော့တော်တင်တော့တအားသာနေတယ်ဗျပိုက်ပေါ်မှာနင်းနင်းချာတော့ဘလို့မဆယ်မရဘူးဗျအဲ့ဒါတော့ဘလို့မဆယ်မရပါဘူးပိုင်မင်းကိုမုံကောင်းလေးပိုင်မြတော့အခုငါးပြီနှစ်သေးပါဗျနေရှင်နယ်ပတ်ဟုတ်ကဲ့ကိုစောသားငယ်ရပါလေဗျအခုလိုပြောကြပြီတဲ့တော့ဘေးဘေးမထဲ့ပါနဲ့ရပါခြေသူတင်ပါဗျနော်အခုလိုပြောပြီတဲ့တော့ကျွန်တော်ကိုတို့ကျွန်တော်တို့လိုဝါသားရှင်တွေကြီးရင်ကျင်းတတ်ပါလေကိုပစံနဲ့ကိုပဲအများတန်းလွှင့်နေတာပါလေဗျာကျွန်တော်လောက်ဘူးပြောသူလဲလိုက်လွှင့်နေပါဟုတ်ပါဘုံပေရဲသူကိုရဲသူတော့မထည့်ပြပါနဲ့ဗျာအခုလိုပြောပြီးတဲ့တော့ကျေးဇူးပါရပါလေဗျာကျွန်တော်လဲဝါသနာရှင်ပါဗျာဘယ်လိုလို့ဘယ်လိုလို့ဘယ်လိုမှမရဘူးဟုတ်ကဲ့မိမချိုးချိုးလေးရပါပြည့်ရည်သူနဲ့ပြပါလေဟုတ်ကဲ့ပါအကူလေးကိုမောင်ကျေးဇူးပါကိုဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘုရားဟာတော်တဲ့နင်းချတယ်ဗျာတော်တဲ့နင်းချတယ်အမှတ်တက်တယ်နေရှင်နယ်ကိုဖွင့်တာနေရှင်နယ်ပိုက်ကိုအဖွင့်ဆော်တာပါဟုတ်ကဲ့ပါအာမိရေကောင်းနေဟိဘလောက်လဲ1.1ပါတဲ့အမှတ်ကနော် 11.1 ပါထိုင်းကနေအားပေးနေဟုတ်ကဲ့ကျေးဇူးပါကောင်းနေကွာ11ပါဘယ်ဝင်ဘေးထည့်ပေးရမလားရပါတယ်ကိုကြီးကျေးဇူးတင်ပါတယ်ပြောပြီးတဲ့အတွက်ကြည့်ရများတယ်ဗျအာစားပဲပေါက်ဝိုင်ကိုလာလေးစားပဲ7ဝါမှာ
ဒီမှာခတ်တာလဲဒလပါဘရင်တော်ကလတ်မှာပါเนาะခုလာကစားလို့လဲရပါတယ်မှာပေါ်တာကုတ်ခင်းမိတာလဲကွန်ကရစ်ပေါ်မှာပေါ်တာကုတ်ခင်းမိထားတာပါဟာပေါ်တင်တတ်ပါတယ်တတ်ပါတယ်မရပါပါလိုင်းလွဲ့အလုတ်ကဖုန်းလေးဝင်လာလို့ပါဗျာလိုင်းနည်းနည်းလေးကြာပါတယ်ဗျာအင်းအင်းမြားကြီးကြာပါတယ်ဟုတ်ပါတယ်မှန်ပါတယ်လက်လက်ညီတာဒါလည်းဘူးရောင်သားကြီးပြင်းရမလားတော့ဩလာမဲဗျာကိုကြီးကျွန်တော်လေးတာပိုင်းမှာလာတယ်ဟေးလေးတာပိုင်းမှာလာအဲလို့ပြောအင်းညီပတ်တာ၅သိန်းယူကြအင်းညံ့နေလို့စားဖို့ဟမ်တန်28တန်လားကာဟာလာဟောဟလာဟာညားလိုက်တာဟာလာအခုညထွားမှာဟာလာပြမဟုတ်လေအခုညသွားအစောထွားမှာလားလို့ပြောတာကောင်းတယ်အေးညကြသွားပဲလေအကိုနဲ့ဟာလာအေးအားလို့သိုးတော့ရောက်မောင်းပါဝါနှစ်ယောက်မောင်းမလေတယောက်တည်းအိပ်ပြီးမောင်းပါအေးအေးခဏအခုညမောင်းမိုးလင်းရောက်ပြီလေအဲ 1K ရောက်ဟုတ်အေးညီဟုတ်ပြီဟုတ်ပြီကြူထားလိုက်နော်ပတ်စံပြောင်းအောင်မယ်နော်ပတ်စံနေပြောင်းအောင်မယ်ကြားလားပတ်စံပြောင်းမယ်အေးပတ်စံနာမှာဟိုတေချာတိတ်တာအေးညကြမှာတယောက်တည်းမောင်းတော့မယ်မိုးလင်းပေါ့နော်မကပြိုးလီမတဲ့ကြီးอ่ะအေးနေဟိုမကြောက်စရာအာပီနေဟုတ်တယ်ကျေးဇူးတယ်ဟွန်းကြောက်စရာအာပီနေကျေးဇူးပါကိုကြီးကိုကျော်ကြီးဘယ်မှာလဲဆိုကိုနေနေဘရင်တော်ကလပ်အင်းအင်းအင်းထုတ်ပါတယ်ကြားပါတယ်ဗျာအဲ့ဘရင်တော်ကလပ်ပါဗျာဒလားမျိုးမှာပါဒလားမျိုးတွင်းရတော့ရှယ်ပဲဗျာပေါ်တာကုတ်ခင်းပြီးတာဟာဟာကိုလာလေးစားပြီပေါက်နေဟေးကိုယ်ကနေဘူးတဲ့တိုင်းမှာအမိုးမိုးဝေးတာရယ်နော်ကိုကိုကလာလေးစားပစ်တွေပေါက်နေခုနခုနလာခဲ့ပါဦးဩဟုတ်ကဲ့ပါဗျပြောပြီနော်ဘလတ်တိုင်းမလို့လာဦးဟုတ်ကဲ့11 12ဘာတည်းလို့မလာပါဘူးဗျဩဟုတ်ကဲ့ဟုတ်ကိုကိုညာသားကြီးဟုတ်ကဲ့မဆုံးတာဟုတ်တယ်ကြားတယ်ဟေးကိုကလာလေးပေါက်ချက်တွေကောင်းနေဗျကြည့်များတယ်ဗျာဒီဘက်လက်ကောက်ပြောပါလေလက်ကောက်ပြောပါကိုပါတော့ဟေးဟေးပြီးသွားတယ်ဗျာဘယ်လောက်လဲလာခဲ့လေကိုဘူးရဲ့ဘယ်လောက်လဲအမတ်တတိလေးပဲမှာဟုတ်ဟုတ်ဟေးပွိုင်ပါဗျာပွိုင်ရပါဟာဟာပွိုင်ပါဗျာကိုကလာလေးလို့ပွိုင်ရောက်သွားတယ်ဗျာကျွန်တော်ပြောစင်နေတော့ပွိုင်ယူသွားမှာဗျာကဲဝမ်ပွိုင်ပါဗျာဝမ်ပွိုင်ရောက်သွားပါပြီဗျာကိုကလာလေးစားပဲပေါက်သွားတာဗျာပိုက်ကဟုတ်ကဲ့ကိုဘဝမာတီကုန်အရှိဆုံးရေးတဲ့ပိုက်က9ဗီနှစ်ပါဗျာအိုးပင်9ဗီနှစ်ကိုပြာတာဟာမိရေလဲလဲပေါ့အေးဟုတ်လားကဲတူးဝိုင်ပါဗျာဘလောက်ကြီးလဲတော့ကိုမြတ်တွေကြီးများတယ်ဗျာရှင်းလားမင်းဘာဆွားတာဘာဟုတ်ကဲ့ပါကိုအောင်ကျော်လေးကောင်းနေဟိကိုကလာလေးတော့မထင်မပွန့်ရောက်ဝိုင်ဗျာဩေးတပ်ပိုင်ကြီးလေးအကိုအေးလာပါဘောဘောအေးဂိမ်းသွားပါလေဗျာကိုကလာလေးစားပဲနဲ့ကိုယ်တင်ကလေးလေးနိုင်ရောဆုံးသွားပါလေဗျာဆုံးသွားပါလေဗျာတော်တင်တို့နော်အမှတ်တားကြီးနဲ့